အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Mindset Channel or Technical Channel ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုဗာအကြောင်းအရာလေးလာပြီးတော့မျှဝေပေးရလဲဆိုတော့ကျွန်တော်တို့ဒူရီသမားတွေအတွက်ပေါ့နော်ဒူရီသမားတွေအတွက်နှစ်ရက်တစ်ကြိမ်ယူပြီးတော့တွက်ထားတယ်အလွယ်ကူဆုံးတွက်နီးပေါ့နော်အလွယ်ကူဆုံးတွက်နီးဖြစ်တဲ့နှစ်ရက်တစ်ကြိမ်ယူပြီးတွက်ထားတယ်ဒူရီတွက်နီးအဲ့လိုလိုပြောလို့ရတယ်ပြည့်ရှိရင်နှစ်ရက်တစ်ကြိမ်ယူထားတဲ့ကဏ္ဍကနေပြီးတော့နှစ်ရက်တစ်ကြိမ်ပေါက်ဖို့အတွက်နှစ်ရက်တစ်ကြိမ်ရယူပြီးတော့တွက်တဲ့ကဏ္ဍလေးကိုကျွန်တော်ကမိတ်ဆွေတို့ကိုလာပြပေးပါဖြစ်ဖြစ်တယ်။အဲ့တော့ကျွန်တော်ဒီ Technical Channel ဆိုတဲ့ YouTube Channel လေးလည်းရှိပါသေးတယ်။အဲ့ဒီ Channel လေးကိုတွားရောက်ပြီးတော့မိတ်ဆွေတို့အားပေးလို့ရပါတယ်။အဲ့ဒီ Channel မှာဆိုလဲ2D နဲ့ပတ်သက်တဲ့အားတွေပြီးရင် Technical နဲ့ပတ်သက်တဲ့အားတွေကျွန်တော်တိစိုက်ပြီးမှဖြစ်ပါတယ်။အဲ့တော့ Technical Channel ကို YouTube Technical Channel ကိုကြည့်နေတဲ့မိတ်ဆွေတို့ကလည်းပူပြင်းလေးခံပြီးတော့ကြည့်ရှုပြီးပုံမြင်တာရခဲ့ကြပါခင်ဗျာ။ပြီးလို့ရှိရင်ဒီ Video လေးကိုအစအဆုံးကြည့်ပြီးတော့ဒါမှမိတ်ဆွေတို့ဒီဗီဒီယိုနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုမိတ်ဆွေတို့ကအစအဆုံးကြည့်ရှုလိုက်မှကျွန်တော်တို့ဗီဒီယိုကြောင်းအနေနဲ့နားလည်ပြီးတော့ကျွန်တော်တို့ဒုတိယအတွက်မယ်ဆိုလဲကျွန်တော်တို့ပို့ပြီးတော့မြန်မာဆက်စပ်နဲ့နော်ကနန်းပေါက်ဖို့အတွက်ပေါက်ကနန်းမြန်မြန်ရအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုကြောင်းအလေးပြောပြီးဆိုတော့ကျွန်တော်ဗီဒီယိုလေးစတင်ကြမယ်နော်ကျွန်တော်ဘာလဲဆိုတော့ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ကနန်းလေးပေါ့နော်ကနန်းတစ်ခုဒီမှာဟွာဖြစ်ထားတယ်ဒီ20နှစ်ခုရှိမှာ20နှစ်ခုတည်းမှာကျွန်တော်ကအလွယ်ကူဆုံးတက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာနှစ်ရက်တစ်ကြိမ်ယူမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာမိတ်ဆွေတို့ကျွန်တော်စကွန်ရှော့တစ်ချက်ယူပြီးပြရမယ်ဒီမှာနှစ်ရက်တစ်ကြိမ်ယူပြီးတက်မှာဖြစ်တဲ့အတွက်ဒီမှာ21ရက်နေ့ကနေပြီးတော့ကျွန်တော်ကယူထားတယ်21ရက်နေ့ကနေပြီးတော့ဂျားထဲမှာကကျွန်တော်ပိတ်ရက်တွေရှိတယ်ဖြစ်တဲ့အတွက်21ရက်ယူရပြီးရင်24ရက်ယူရပါတော့ပြီးရင်ဒီမှာနောက်ထပ်ခုကလည်း25 26ယူတယ်ပြီးလို့ရှိရင်ဒီမှာ29 28ယူရပါတော့ပြီးရင်ဒီမှာ2ရက်နဲ့3ရက်နေကိုယူရတယ်ဗျာနော်2ရက်3ရက်5ရက်ပိုင်းတော့8ရက်ယူပြီးတော့ကျွန်တော်ဒီမှာဒါကကြာတော့ကျွန်တော်ဒီမှာ2ရက်တစ်ကြိမ်ယူထားတယ်ကဏ္ဍလေးတွေပေါ့နော်2ရက်ကြိမ်ယူထားတဲ့ကဏ္ဍလေးတွေပြီးလို့ရှိရင်ဒီနောက်ကဟာကြာတော့ကျွန်တော်တို့တူးရီထွက်စင်ပေါ့နော်တူးရီထွက်စင်ကြည့်အဲ့ဒီထွက်စင်ကိုလေ့တော့ကျွန်တော်တစ်ချက်ပြန်တိုက်ပြီးမယ်နော်ဘာလို့ဆိုတော့ကျွန်တော်ကဏ္ဍကိုဒီတိုင်းယူကြည့်လို့ယူထားတဲ့အချိန်မှာဆိုလို့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ21ရက်နဲ့24ရက်နေကိုကျွန်တော်ကဏ္ဍလေးတစ်ချက်သွားကြည့်လိုက်အောင်နော်တူရီထွက်စင်လေးကိုကျွန်တော်တစ်ချက်သွားပြီးမိတ်ဆွေတို့နဲ့အတူတူကြည့်မယ်နော်ကျွန်တော် Facebook ကကြည့်နေရ Meta Channel ကကြည့်နေရဆိုရင်လည်းကျွန်တော်ဒီဗီဒီယိုလေးကိုအစားဆုံးကြည့်ပါနော်အစားဆုံးကြည့်ရှုပေးပါ Okay ကျွန်တော်ဒီမှာတူရီထွက်စင်လေးတစ်ချက်သွားကြည့်လိုက်အောင်သူကဆန်းတော့ကျွန်တော်ကြည့်မှာကဗနရက်နေတယ်21ရက်နဲ့24ရက်နော်21ရက်ကိုအရင်သွားကြည့်မယ် Okay ဒီမှာ21ရက်အဲ့တော့ကြာနေမှာဆိုရင်တော့ကျွန်တော်ဒီမှာထွက်စင်ကမဆိုဒီမှာမြင်လားမသိပြန်နော်64နဲ့ကျွန်တော်ဒီမှာ69ဆိုပြီးရှိပါတယ်အဲ့တော့အဲ့ဒီက64နဲ့69ကိုကျွန်တော်ကဒီမှာတူရီထွက်စင်အနေနဲ့ကျွန်တော်ဒီမှာတရက်စာအတွက်ကျွန်တော်ခဏယူလိုက်တယ်ပြီးလို့ရှိရင်ဒီမှာ24ရက်နေဆိုရင်လည်းကျွန်တော်ပါရှိမလဲ24ရက်ဆိုလဲဒီမှာ25နဲ့81ဆိုပြီးခဏရှိပါတယ်အဲ့တော့ကျွန်တော်ဒီမှာ25နဲ့81ဆိုပြီးတော့ခဏလေးကိုယူပါလေကြာတော့ခဏကတ်လိုက်တယ်ဗျနော်အဲဒီကနှစ်ရက်ထွက်စီလေးကိုကျွန်တော်ယူပြီးတော့ညတော့ပါဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ25နဲ့26ကိုလည်းတစ်ချက်သွားကြည့်မယ်25ရက်နေမှာဆိုရင်ကျွန်တော်ဒီမှာ34နဲ့35ဆိုရှိတယ်အဲဒီက34နဲ့35ကိုလည်းကျွန်တော်ဒီမှာယူထားတယ်ဗျနော်ပြီးလို့ရှိရင်20ကျွန်တော်26ရက်နေတစ်ချက်သွားကြည့်မယ်26ရက်နေမှာဆိုရင်ကျွန်တော်15နဲ့59အဲဒီက15နဲ့59ကိုလည်းကျွန်တော်ဒီမှာနှစ်ရက်တော့မှဖြစ်တဲ့အတွက်ကျွန်တော်ဒီမှာ19ကိုယူပါလိမ့်ပြန်နော် Okay မဆိုဒီဒီဓာတ်လေးလာမယ်နော်ပြင်ဒီမှာဆက်ကြည့်အောင်29နဲ့28တစ်ချက်သွားကြည့်မယ်29မှာဆိုရင်လည်းကျွန်တော်ဒီမှာ38နဲ့38ပေါ့နော်38ကြာထားတယ်ပြန်ကြကဏ္ဍမှာဆိုရင်လည်းကျွန်တော်ဒီမှာ29နဲ့မှာဆိုလည်းဒီမှာ38ဆိုပြီးတော့ကျွန်တော်ယူထားတယ်နော်ပြင်28ရက်28ရက်နေမှာဆိုရင်လည်းကျွန်တော်24နဲ့23အဲဒီက24နဲ့23ကိုလည်းကျွန်တော်ကဒီမှာ24နဲ့23ဆိုပြီးကျွန်တော်ကဏ္ဍလေးကိုကတ်ပြီးတော့ယူထားလိုက်တယ်ဗျာနော်ကတ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ9လပိုင်းနေက2ရက်နဲ့3ရက်နေတစ်ချက်သွားကြည့်အောင်ကဲ2ရက်နေမှာကျွန်တော်ဘာတက်ကြလဲဆိုတော့တစ်ချက်သွားကြည့်အောင်2ရက်နေမှာဆိုတော့ဒီမှာ61နဲ့39နဲ့ကျွန်တော်ယူထားလိုက်ဗျာနော်အဲဒီက2ရက်နေမှာ61နဲ့39ထွက်ခဲ့တာကိုကျွန်တော်ယူထားလိုက်ဗျာနော်အဲ့ဒီလိုပဲကျွန်တော်ဒီမှာ61နဲ့39ထွက်လာတယ်ကဏ္ဍလေးကိုကျွန်တော်ဒီမှာယူထားလိုက်ဗျာနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒါ3ရက်နေအတွက်ယူထားတဲ့ကဏ္ဍတော်ရည်ကနေမှာလည်းကျွန်တော်ခွန်ကိုနဲ့တုံညာလေးယူထားလိုက်ပြန်နော်ကဲအဲဒီကနေပြီးတော့ကျွန်တော်တို့ကဒီနှစ်ရက်ထွက်စင်ရနေရထားတယ်ဒီကဏ္ဍလေးကတ်ထားတဲ့နှစ်ရက်ထွက်စင်ရနေပြီးတော့နှစ်ရက်တစ်ကြိမ်ပေါက်ဖို့အတွက်ကျွန်တော်တို့ကဏ္ဍလေးကိုစတင်တောက်ပြန်နော်အဲ့တော့ကျွန်တော်ဘယ်ကစကြည့်မလဲဆိုရင်ကျွန်တော်ဒီမှာ21ရက်နဲ့24ရက်နေကျွန်တော်တစ်ချက်စကြည့်ရအောင်နော်21ရက်24ရက်နေမှာဆိုရင်ကျွန်တော်ဒီမှာရှိတဲ့
ကနန်းတစ်လုံးပြနော်အောက်ကနှစ်ရက်ပေါင်းကနေထွက်မဲ့တော့မဲ့ကနန်းဖြစ်တဲ့အတွက်ဒီအောက်ကကနန်းလေးပါနော်20 24မှာဆို24ရက်နေရာဒီမှာရှိခဲ့တဲ့ဒီလေးလုံးတွေတစ်ချက်ကြည့်ပြအဲ့ကလေးလုံးတွေကနေပြီးတော့ကျွန်တော်ဒီမှာညနေပိုင်းထွက်ခဲ့တဲ့ဒီမှာခွန်တစ်လုံးပြနော်ခွန်တစ်လုံးလေးကိုယူမယ်အဲ့ဒီကခွန်တစ်လုံးယူပြီးတော့ကျွန်တော်ဒီမှာခွန်ဆိုပြီးတစ်လုံးယူလိုက်မယ်နော်အဲ့ဒီကခွန်ကနေပြီးတော့ကျွန်တော်ခွန်ရဲ့ပါဝါဖြစ်တဲ့နှစ်ဆိုတဲ့ကနန်းလေးအချင်းပေါ့နော်အဲ့ဒီကခွန်ရဲ့ပါဝါနှစ်ဖြစ်တဲ့အတွက်ကျွန်တော်ခွန်နှစ်အချင်းလို့ယူလိုက်တယ်ပဲနော်။ကြည့်အဲ့ဒီလိုပဲကျွန်တော်ဒီမှာရှိတယ်25နဲ့26မှာဆိုရင်လည်းကျွန်တော်ဒီမှာနေ့လေနောက်နေ့ရက်ပူးတွေကနေပြီးတော့နောက်ရက်ထွက်စီရင်ညနေပိုင်းတွေကဒီမှာ5တလုံးရှိရပြန်နော်။အဲ့ဒီက5တလုံးကနေပြီးတော့5ရဲ့ပါဝါ3ညအဲ့ဒီက5ရဲ့ပါဝါ3ညနေပြီးတော့5 3ညဝမ်းချင်းလေးကိုကျွန်တော်ယူလိုက်ပြန်နော်။ကြည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာ29 28မှာဆိုရင်လည်းဒီညနေပိုင်းထွက်စီရင်ကဒီပါနှစ်ပြန်နော်အဲ့ဒီကနှစ်ရဲ့ပါဝါကျွန်တော်ခွန်ဆိုပြီးတော့နှစ်ခွန်ဝမ်းချင်းလို့ကျွန်တော်ယူလေပြန်နော်ကြည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာနှစ်ရက်နဲ့သုံးရက်နေမှာဆိုရင်လည်းကျွန်တော်ဒီမှာပါရှိတယ်ညနေပိုင်းထွက်စင်နေကကျွန်တော်ဒီမှာတုံညပေါ့နော်တုံညဆိုတဲ့ကနန်းလေးရှိတယ်အဲ့ဒီကတုံညဆိုတဲ့ကနန်းလေးကိုလည်းတုံညရဲ့ပါဝါ5ဆိုပြီးတော့တုံည5ဝမ်းချင်းလေးဆိုပြီးကျွန်တော်ယူထားလိုက်ပြန်နော်အဲ့ဒီကနေပြီးတော့ကျွန်တော်တို့ကအချင်းလေးကနေပြီးတော့ပြန်တွက်တဲ့ကနန်းပေါ့နော်ဝမ်းချင်းကနေပြီးတော့ထွက်စင်ထားတဲ့ကနန်းလေးကိုကျွန်တော်တချို့ကနန်းတွေမှာဆိုရင်လည်းပြန်ကြကန်းတွေရှိတာဖြစ်တဲ့အတွက်အဲ့ဒီမှာဆိုရင်လည်းကျွန်တော်တို့ဖောက်ရင်ဖောက်ခဲ့မယ်နော်မဖောက်ဆိုလည်းကျွန်တော်ဒီမှာနှစ်ရက်တစ်ချိန်အမြဲတမ်းကျေပေါ်ဒီကန်းထွက်စင်တဲ့အတူအမြဲတမ်းမှန်တာနေပြန်နော်အဲ့ဆိုကျွန်တော်ခုနှစ်အချင်းလေးမှာဆိုရင်ကမေးဆိုဒီရှက်တော်မပြတော့နော်ကျွန်တော်မေးဆိုကိုကြည့်နေတဲ့အခါမှာကျွန်တော်ကြီးကြီးလေးမြင်ရမှာဖြစ်တဲ့အတွက်နော်ကျွန်တော်ဆွဲပြရတယ်ခုနှစ်အချင်းလေးမှာဆိုရင်လည်းကျွန်တော်ဒီမှာခုနှစ်ဝမ်းချင်းလေးရပြီးတော့နောက်ရက်ကျွန်တော်နှစ်ရက်ထဲမှာပါလာတစ်ချက်ကြည့်ကြအောင်နော်နောက်ရက်မှာဆိုတုံညာလေးတုံညာငါတင်ငါငါကိုဆိုတော့ကျွန်တော်ဒီမှာဒီရက်မှာဆိုရင်တော့ကျွန်တော်ဒီမှာဖောက်ခဲ့တယ်ဗျာနော်ကဲအဲ့ဒီတော့ဖောက်ခဲ့တယ်ကဲနောက်ချက်ချက်ကြည့်အောင်ကျွန်တော်ဒီမှာငါဒီနောက်နှစ်ရက်စာတွက်တဲ့ဒီမှာငါတုံညာအချိန်မှာဆိုရင်လည်းငါတုံညာအချိန်မှာဆိုလဲကျွန်တော်ဒီမှာတစ်ချက်ကြည့်ရအောင်ကျွန်တော်ဒီမှာဆိုတော့ကျွန်တော်တစ်ချက်ဖောက်ခဲ့တယ်ဗျာနော်မပူနဲ့မိတ်ဆွေတို့ဒါပထမတွက်စင်နောက်ထပ်ဒုတိယတွက်စင်ကိုကျွန်တော်ချပြပေးတာဖြစ်တဲ့အတွက်နှစ်ခုလုံးအတူတူကြည့်ပြပြီးအောင်ကြည့်ရှုပေးနော်ကဲငါတုံညာအချိန်ပြီးနောက်တစ်ချက်ဆက်ကြည့်အောင်ကျွန်တော်ဒီမှာ29 28မှာဒီနှစ်ပါဝါနဲ့တွက်ခဲ့တဲ့နှစ်ခုံဝမ်းချင်းရနေပြီးတော့ကျွန်တော်တစ်ချက်ဆက်ကြည့်အောင်နှစ်ခုံဝမ်းချင်းမှာဟောကျွန်တော်ဒီမှာဒီနှစ်ခုံဝမ်းချင်းရနေပြီးတော့ကျွန်တော်ဒီမှာနောက်ရက်မှာဆက်ကြလာပါဘောနော်ဆက်ကြလာကျွန်တော်တစ်ချက်ကြည့်အောင်နှစ်ခုံဝမ်းချင်းမှာဆိုရင်တော့ကျွန်တော်ဒီမှာနောက်ရက်ဒီ3ရက်နေမနက်ခင်းဘက်မှာထွက်ခဲ့တဲ့ခွန်6နဲ့ဆိုမှာဆိုရင်တော့ကျွန်တော်ခွန်တစ်လုံးကျွန်တော်တို့ထွက်ခဲ့ရပါဘောနော်အဲ့တော့ကျွန်တော်ဒီမှာရှိရဲနှစ်ရက်ခွန်ရရနေပြီးတော့ရရှိတဲ့ခွန်တလုံးအချင်းကကျွန်တော်ဒီမှာနောက်ရက်မှာခွန်6ဆိုပြီးထွက်ခဲ့ပြရတော့ခွန်တလုံးပါခဲ့ပါတော့။ဒီအဲဆိုရင်ကျွန်တော်ဒီမှာရှိတဲ့ဒီ2ရက်နဲ့3ရက်နေမှာထွက်ခဲ့တဲ့305ဆိုတဲ့အချင်းလေးကကျွန်တော်နောက်ရက်2ရက်စာမှာကျွန်တော်တို့လာပြီးတော့ကြာမှာဖြစ်တယ်ဗျာနော်။အဲဒီက2ရက်စာမှာကျွန်တော်တို့ကမှလာပြီးတော့ဒီ305ဆိုတဲ့ကဏ္ဍလေးတွေကကျွန်တော်တို့အချင်းလေးတလုံးကနေပြီးတော့305ဆိုတဲ့ကဏ္ဍနေကပါအောင်လေပေါ့နော်။အဲကျွန်တော်ပထမတွက်နေကကျွန်တော်အနေနဲ့လွဲသည်ဖြစ်စေကျွန်တော်ဒီကဏ္ဍလေးကအချင်းလေးကကျွန်တော်မှားသည်ဖြစ်စေကျွန်တော်ဒုတိယတွက်နေမှာဆက်ကြည့်လိုက်။နောက်ဒုတိယတွက်နေမှာကျွန်တော်ဆက်ကြည့်မယ်။ဒုတိယတွက်နေကကျွန်တော်ဒါပထမတွက်နေကကျွန်တော်2ရက်တစ်ချိန်အတွက်ပေါ့ဖို့တယ်ပေါ့နော်။အဲဒီကတွက်နေနဲ့လည်းရတယ်။ပြီးရင်ဒုတိယတွက်နေနဲ့လည်းရဒုတိယတွက်နေကဘယ်လိုလဲဆိုတော့တစ်ချက်ဆက်ကြည့်မယ်။ဒုတိယတွက်နေမှာဆိုရင်ဒီမှာရှိရပါတော့ဒီကျွန်တော်မစ္စတို့ကျွန်တော်ကဏ္ဍလေးနည်းနည်းဆွဲမယ်နော်ဒီမှာရှိတဲ့သူ2ရက်20ဒီရနေပြီနော်2ရက်20ဒီရနေပြီးတော့ပထမရက်ထဲကကျွန်တော်ဒီမှာကဏ္ဍလေးအလဲနှလုံးပါနော်အလဲနှလုံးပထမရက်ကထွက်တယ်ကျွန်တော်ဒီမှာမနက်ခင်းမှထွက်ခဲ့တဲ့နောက်စလုံးရယ်ညနေပိုင်းထွက်ခဲ့တဲ့ရှေ့စလုံးရယ်ယူပြီးတော့ကျွန်တော်တွက်မယ်အဲ့ဒီကရှေ့စလုံးမှာဆိုရင်46ပါနော်ဒီမှာဆိုရင်46ဆိုတဲ့ကဏ္ဍလေးယူရတယ်အဲ့ဒီက46ဆိုတဲ့ကဏ္ဍလေးကိုလည်းကျွန်တော်46အချင်းဆိုယူထားလိုက်ပြန်နော်အဲ့ဒီလိုပဲနောက်ကျွန်တော်25 26မှာဆိုရင်25ရက်နေ့ကဒီမနက်ခင်းမိုက်ထွက်စင်နဲ့ညနေခင်းမိုက်ထွက်စင်ရဲ့ရှစ်တလုံးနောက်တလုံးယူလိုက်တယ်ဆိုတော့ကျွန်တော်ဒီမှာ43ညပါနော်အဲ့ဒီက43ညဆိုလဲကျွန်တော်ဒီမှာရှိတယ်43ညအချင်းဆိုကျွန်တော်တလုံးယူလိုက်တယ်ဗျာနော်ကဲအဲ့ဒီလိုပဲကျွန်တော်ဆက်ကြည့်အောင်29 28မှာဆိုလဲ28ရက်နေ့မှာကြာတော့ကျွန်တော်ဒီမှာ83နေပဲ83အချင်းလေးရှိရနော်83အချင်းလေးရှိရဖြစ်တော့အဲ့ဒီက83ဆိုတဲ့ကဏ္ဍအချင်းလေးကိုကျွန်တော်ဒီမှာယူပါတယ်အဲ့ဒါဒုတိယတွက်စင်နော်မင်းဆိုတော့ကဲပြီးရင်နော်ဆက်ကြည့်အောင်နောက်တစ်ခုကကျတော့ကျွန်တော်တို့မှာ2ရက်နဲ့3ရက်နေအတွက်ဖြစ်ရတဲ့2ရက်နေမှာထွက်ခဲ့တဲ့ကျွန်တော်ဒီမှာ13ပေါ့နော်13ဆိုတော့ကျွန်တော်တို့ဒီမှာမနက်ခင်းမှာထွက်တဲ့ကဏ္ဍနောက်ကစလုံးနဲ့ညနေမှာထွက်ခဲ့တဲ့ရှစ်ရက်စလုံးယူမယ်ဆိုတော့13ဆိုတဲ့အချင်းလေးယူရတယ်အဲ့ဒီက13ဆိုတဲ့အချင်းလေးဆိုလဲကျွန်တော်တို့ဒီမှာ13ဝမ်းချင်းဆိုယူထားလိုက်ပြန်နော်ကဲအဲ့ဒီဆိုရင်ကျွန်တော်ကဏ္ဍလေးချက်ဆက်ပြီးတော့ကျွန်တော်ကြည့်လိုက်အောင်ဒီမိစ်ဆိုမြင်ရလားတော့မသိဘူးနော်ကဲကျွန်တော်ကဏ္ဍလေးချက်ဆွဲလိုက်မယ်ကဲအဲ့ဆိုရင်ကျွန်တော်ဒီမှာ46အချင်းပါတော့46ဝမ်းချင်းရတယ်အဲ့ဒီက46ဝမ်းချင်းတူဒုတိယတွက်နေတော့မိတ်ဆွေတို့46ဝမ်းချင်းရနေပြီးတော့46ဆိုတဲ့ကဏ္ဍလေးကနောက်ရက်မှာနှစ်ရက်စာထဲမှာပါလာတစ်ချက်ကြည့်အောင်
ကဲအဲ့ဒီက၄၆ဆိုတဲ့အချိန်လေးကကျွန်တော်ဘယ်မှာလာမလဲဆိုတော့ကျွန်တော်ဒီမှာလာမယ်ဗျာနော်ကဲအဲ့ဒီမှာ၄၆ဆိုတဲ့ကဏ္ဍလေးပါလာမယ်ဆိုတော့တစ်ချက်ကြည့်အောင်ဒီထဲမှာ၄ဆိုတဲ့၃ည၄ဆိုတဲ့ကျွန်တော်မနက်ခင်းပိုင်းမှာထွက်ခဲ့တယ်အဲမနက်ခင်းပိုင်းမှာထွက်ခဲ့တဲ့၃ည၄ရကျွန်တော်ဒီမှာ၄ဆိုတဲ့ကဏ္ဍလေးတစ်လုံးရရှိပါဗျာအဲ့တော့ကျွန်တော်ဒီမှာရှိတဲ့အချိန်လေးကတော့ကျွန်တော်တို့၄၆ဆိုတဲ့အချိန်လေးကနေပြီးရရှိတဲ့ကဏ္ဍကတော့ကျွန်တော်တို့မှန်သွားတယ်ပေါ့နော်ကဲအဲ့ဒါကျွန်တော်ဆက်ကြည့်အောင်နောက်တစ်ခုကကျွန်တော်၄၃ညအချင်းအဲ့ဒီက၄၃ညအချင်းဆိုတာနောက်ရက်၂ရက်မှာအပေါ့ပါမယ်ပေါ့နော်ပေါ့ပါမယ်အထွက်ကိုထွက်မယ်ဆိုတဲ့ကဏ္ဍလေးဖြစ်တယ်အဲ့တော့၄၃ညအချင်းနေပြီနောက်တစ်ချက်ဆက်ကြည့်လိုက်အောင်ဒီမှာပါခဲ့လာမယ်ဆိုလို့ချက်ကြည့်အောင်ဒီမှာ၄၃ညအချင်းလေးကကျွန်တော်နောက်ရက်မှာကျွန်တော်တို့မနက်ခင်းပိုင်းမှာပေါ့နော်မနက်ခင်းပိုင်းမှာဒုတိယအနောက်ရက်၂ရက်ထက်နောက်ရက်ထွက်စင်မှာဖြစ်တယ်မနက်ခင်းပိုင်းမှာထွက်ခဲ့တယ်နေ့လေးဆိုတော့ကဏ္ဍနဲ့မှာ၄ဆိုပြီးကျွန်တော်တို့အချင်းလေးရနေပြီးတော့ကျွန်တော်၄တုံညာအချင်းလေးရနေပြီးတော့၄ဆိုတဲ့ကဏ္ဍတစ်လုံးပတ်ရှိပါဗျာအဲဆိုကျွန်တော်ဒီမှာထွက်စင်ထဲမှာကျွန်တော်၃ရက်ဆက်တိုက်တော့မှန်လာပြီပေါ့နော်ဒီအဆကျော်ဆက်ကြည့်လာဒီမှာနောက်ထပ်အဲဒီကထွက်စင်နေ၂ရက်ထက်ကျွန်တော်တို့၈၃ဆိုတဲ့ကဏ္ဍလေးရနေပြီးတော့တစ်ချက်ကြည့်လာပေါ့နော်ဒီမှာ73ဆိုတဲ့ကဏ္ဍလေးရနေပြီးတော့အဲဒီကကဏ္ဍလေးကနောက်ရက်ထွက်စင်နေမှာကျွန်တော်တို့ပါ ਉ ပါရမယ်ထွက်ကိုထွက်ရမယ်ဖြစ်တဲ့အတွက်73ဆိုတဲ့အချိန်လေးရတစ်ချက်ကြည့်လာ73ဆိုတဲ့အချိန်လေးဆိုမှလည်းကျွန်တော်တို့ဒီမှာနောက်ရက်ထွက်စင်မနက်ခင်းနောက်တရက်ထဲကဒုတိယထွက်စင်နေမှာ3ဆိုတဲ့ကဏ္ဍလေးကိုပါရှိတယ်ဗျာခဲအဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာဒုတိယတွက်နီးလေးကမိတ်ဆွေတို့အတွက်ပို့ပြီးတော့လွယ်ကူတယ်ပြီးလို့ရှိရင်ပို့ပြီးတော့ပို့ပြီးမှန်ကန်နိုင်တော့များတယ်ပေါ့နော်အဲ့တော့ဒုတိယတွက်နီးလေးလာလေမိတ်ဆွေတို့လည်းအဆင်ပြေလိမ့်မယ်အဲ့ဆိုကျွန်တော်ဒီရက်မှာယူထားတယ်ကျွန်တော်ဒီမှာ13အချိန်လေးကကျွန်တော်ဒီမှာနောက်ရက်2ရက်မှာကျွန်တော်ထွက်ကိုထွက်ရမယ်တယ်ဗျာနော်ကဲဒါကတော့ဒုတိယတွက်နီးအစွမ်းကကျွန်တော်ရှိမှပြပါတယ်ပါဝါနဲ့တွက်တဲ့ဟာကြတော့ပထမတွက်နီးဒါဒုတိယတွက်နီးပေါ့နော်ဒုတိယတွက်နီး13ဆိုတဲ့အချိန်လေးကနောက်ရက်2ရက်ထဲမှာပါကိုပါရမယ်တယ်ဗျာနော်ကဲအဲ့ဒီလိုလေးနဲ့ကျွန်တော်တို့ဒုတိယတွက်နီးလေးကို2ရက်တစ်ချိန်ပေါက်ဖို့တမိတ်ဆွေတို့ကလွယ်ကူမြန်ဆန်ပြီးတော့ကျွန်တော်တို့အကုန်လုံးနော်ပေါက်ဖို့အတွက်အစီအပြေချုံးမစားနဲ့တက်ရှိလို့ရတယ်ဗျာနော်ကဲဗီဒီယိုလေးကိုအဆုံးထိကြည့်ပြရဝင်တာပါလေဗျာနော်ပြီးလို့ရှိရင်ကျွန်တော်ဒီ Mirror Channel ဆိုတဲ့ဗီဒီယိုလေးကို Mirror Channel ဆိုတဲ့ page နဲ့ကြည့်နေလို့ရှိရင်လည်း Channel လေးကို Like and Follow လုပ်ခဲ့လေနော်ပြီးလို့ရှိရင်ဒီဗီဒီယိုကိုကြည့်နေတဲ့လူရှိရင်လည်း Share သွားပေးလို့ရပါလေဗျာနော်ပြီးလို့ရှိရင်YouTube မှာကြည့်ရှုနေတဲ့ Technical Channel ကြည့်ရှုနေလို့ရှိရင်လည်း Channel လေးကို Subscribe နှိပ်ပေးခဲ့ပါပြီးလို့ရှိရင်ဒီဗီဒီယိုလေးကိုကြည့်နေတဲ့လူရှိရင် Like လေးတစ်ယောက်တစ်ချက်နှိပ်ပေးလို့ရပါဗျာနော်ကဲပြီးလို့ရှိရင်ကျွန်တော်တို့နောက်ရက်ဒီမှာလည်းကျွန်တော်ဗီဒီယိုလေးကိုတခြားလေးရှင်းပြပြီးတော့ကျွန်တော်လွယ်ကူမြန်ဆန်တဲ့တွက်နီးလေးတွေနဲ့ကျွန်တော်လာရောက်ပြီးတော့ရှင်းပြပေးမယ်။အဲတော့ဗီဒီယိုလေးကဒီလောက်ပါဗျာ။ကျွန်တော်နောက်ဗီဒီယိုမှာအားလုံးနဲ့အတူကျွန်တော်ပြန်လည်ဆုံတွေ့ကြပါမယ်ဗျာနော်။ကြည့်အားလုံးပဲ bye bye ပါ။